ပိုင်း6အောင်စာပြိုးလာပြီးဖြစ်သည်ဖြင့်စေတော်များသည်မိအိမ်များဖြင့်ရောက်လာကြသည်မြေအောင်တဲ့ကြီးလိုက်သည့်အခါကြားမှာဟင်းသာငှက်မှအတော်ကြီးသည့်ငှက်ဖြစ်ကြောင်းသိရသည်တစ်ဖြတ်ဖြတ်ခတ်လျက်ရှိသောတောင်စွန်းနှစ်ဖက်အထိအလျား3ထွာခန့်ရှိပေလိမ့်မည်နောင်တော်တိသရကဆက်၍ဒီငှက်တွေရဲ့အကြောင်းကိုဆရာရှိမေးရအောင်မယ်ဟင်းသာငှက်တွေဟာဟင်းမွင်နာရဲ့တစ်ဖက်ကလာကြတာအဲဒီမှာခန္ဓာရတွေလည်းရှိတယ်ဥစုကဟင်းသာငှက်တို့၏ဥဥသားပေါက်သည့်လေထအများအကြောင်းကိုပြောတော်မူပြုစဉ်ကျုံငယ်ထက်သာပြန်ရောက်လာသည်လူကိုယ်တွင်ဆွတ်ဆွတ်ဖြူသည့်ဝိယုံကိုခြုံထားသည့်အတွက်ပထမသောကျုပ်သည်သူ့ကိုအခြားကျုံငယ်တရားဟုထင်မိသေးသည်ဒီစကြိမ်တွင်မူဓာတာကိုကြည့်ရသည်မှာပြင်းစွာရိုက်နှက်ခံထားရသည်နှင့်တူသည်ရိုဒိုင်များကိုဖုံးရန်အတွက်ကိုယ်တွင်ဝိယုံကိုခြုံလာခြင်းဖြစ်နိုင်သည်ဓာတာသည်ငိုကြွေးလျက်ရှိရာပေါ်စာပလဲလုံးများနှင့်တူသည့်မျက်ရည်များသည်မျက်လုံးမှစီးဆင်းလာသည်ဘာဖြစ်လို့ငိုနေတာလဲဓာတာဟင်းသာငှက်တေသရာရှင်သရာဆိုလားဒေဝဓာတာကုံမာကအကြည့်ခိုင်းလိုက်လို့ပါအရှင်အဲ့ဒီဟင်းသာငှက်ဟာသူ့ပိုင်ပစ္စည်းဖြစ်တယ်လို့လည်းပြောလိုက်ပါတယ်ဒီငှက်ကိုသူပြစ်လိုက်တာတဲ့ဘာဖြစ်လို့ပြန်မပေးတာလဲအမေးခိုင်းလိုက်ပါတယ်အရှင်ဓာတာသည်ရင်ကျေးတိမ်မွေးဟန်ကိုပဲမပြုတ်နိုင်တော့ပဲပြောနေသည်နောင်တော်တိသထကပြုံးလိုက်သည်ထိုင်အောင်ဓာတာငယ်မင်းကငါတိတိချာချာရှင်းပြမယ်ဒီဟင်းသာငှက်ကိုငါယူထားလိုက်ရတာအကြောင်း2ချက်ရှိတယ်ပထမအကြောင်းအဖြစ်ဒီငှက်ဟာဥယျာဉ်ထဲကိုကျလာခဲ့တယ်ပန်းပွင့်ကလေးတစ်ပွင့်ဖြစ်စေကျုံငယ်တယောက်ဖြစ်စေမိုးဆက်တစ်ဆက်ပင်ဖြစ်စေသူ့ရင်ကိုကျလာတယ်ဆိုရင်ငါပိုင်တဲ့ဓာတာဒုတိယအချက်ကတော့အခြားမဟုတ်ဘူးငါဟာပြေးဆုံခြင်းကိုရောက်အောင်ကျင့်နေသူဖြစ်တယ်ငါကျင့်နေတဲ့ပြေးဆုံမှုကိုရလို့ရှိရင်ငါဟာတရားဝအပေါင်းကိုကဲတင်စောင့်ရှောက်မယ်သင်ပြောတဲ့အတိုင်းဒီဟင်းသာငှက်ကိုငါမပိုင်ဘူးဆိုရင်ခတ္တိယအမျိုးမှရှိတဲ့ပညာရှိတဲ့ကဝိအပေါင်းတို့ကိုခေါ်ပြီးအဆုံးဖြတ်ခိုင်းပါလို့သင်ရာဇကုမာရကိုပြောလိုက်ပါကျုံငယ်ဓာတာသည်ခေါင်းကိုညှိကငိုယိုလျက်ထွက်သွားမည်ပြုသည်နောင်တော်တိသရကသူ့ကိုလှမ်းတားလိုက်လျက်တင့်တခင်ရာဇကုမာအကြောင်းကိုငါပြောစမ်းပါဓာတာငယ်တင့်တခင်ဟာတင့်ကိုရိုက်နှက်သေးသလားဓာတာကခေါင်းကိုညှိပြလိုက်သည်တော်ဆန်းသားပဲဓာတာငယ်တင့်တခင်ဟာဆွဲ9ချောင်းပါတဲ့ကြာပိုးနဲ့ရိုက်တယ်ဒီလိုရိုက်ရက်သားနဲ့အမှန်ကိုပြောရတာဟာတော်ဆန်းတာပဲငါပြောတဲ့အတိုင်းပြန်ပြောတဲ့အတွက်တင့်ကိုရိုက်နှက်တာလားမှန်ပါတယ်ရှင်ကိုလည်းငါစီကိုနောက်တစ်ခေါက်လွှတ်လိုက်ပြန်ပြီတင်နောက်တစ်ခေါက်ဆွဲ9ချောင်းပါတဲ့ကြာပိုးနဲ့ရိုက်ခံရအောင်မှာပေါ့မှန်ပါတယ်ရှင်ဒီလိုဆိုရင်နားထောင်အောင်ဓာတာဟိုခန္ဓာကိုယ်ကိုရိုက်နှက်ခြင်းပြုလေနာကျင်တဲ့ဝေဒနာကိုခံစားရတာမှဓမ္မတာပဲဒါဟာပြစ်မှုမဟုတ်ပေဘူးသို့တော်လည်းအကျိုးမရှိတဲ့အလုပ်အတွက်တင့်ကိုသွားကြည့်ပြန်ကြည့်ကူကြည့်တန်းကြည့်စေခိုင်းခြင်းကတော့ပြစ်မှုဖြစ်တယ်ငှက်တကောင်ကိုဒဏ်ရာရစေပြီးအဲ့ဒီငှက်သေးမယ်လို့မျှော်လင့်ဆူတောင်းနေခြင်းဟာပြစ်မှုဖြစ်တယ်ကြည်စမ်းဓာတာငယ်ဒီငှက်ရဲ့အမွှေးတောင်တွေဟာဘလောက်များနူးညံ့တယ်လဲဘိုးမြင်ပိုးသားတွေလိုနူးညံ့တယ်ဒီငှက်ငယ်ဟာဘလောက်မြင့်မြတ်လိုက်တဲ့ငှက်လဲဒီလိုငှက်မျိုးကိုသေစေခြင်းလားဓာတာမသေစေခြင်းမအရှင်ဒါဖြစ်ရင်သူ့အမွှေးတောင်ကိုလိုချင်အောင်မျှဖြင့်တို့မဟုတ်ရှင်လျက်ရှိသောအရာတစ်ခုသေသွားသည်ကိုကြည်ရခြင်းအဖြစ်ပီတိဖြစ်လို့ယုံနှင့်ခြားတစ်ပါးသောတရားဝါတစ်ခုကိုတင်သက်စေခြင်းသလားဓာတာငယ်ဘာမှမဟုတ်ခြားအကြောင်းတစ်ခုခုကြောင့်ရောတတ်ချင်သေးသလားမတတ်စေခြင်းမအရှင်ဒီလိုဆိုရင်တင့်တခင်ကိုပြောလိုက်ပါငါကိုလိုချင်ရင်ငါစီကိုလာခဲ့ပါသင်ကိုကြာပိုးနဲ့ရိုက်ရင်ငါကလည်းသူ့ကိုရိုက်မယ်ပန်းတပွင့်ဖြစ်စေကျုံငယ်တယောက်ဖြစ်စေဘာယာနတိကရာဇကုံမတယောက်ဖြစ်စေဘယ်အရာကိုမဆိုငါဥယျာဉ်နဲ့ကြာလာတယ်ဆိုရင်ငါပိုင်ပါတယ်လို့လည်းပြောလိုက်တတ်တာဓာတာသည်ငိုကြွေးလျက်ရှိသည်ရေကံများတစ်ဝိုက်တွင်ထွန်းညှိထားသည့်မိပုံများမှအယောင်သည်သူ့ပိုးဝိယုံဖြူဖြူကိုထိုးကျနေသည်သူ့ကိုယ်သည်တုံရင်လျက်ရှိသည်ကောင်းကင်တွင်တိမ်တိုက်တို့သည်မဲမောင်စာပြုလာခဲ့သည်အာကျေသည်များသည်ပခုံးတွင်ကျိန်ချင်းတောင်းများကိုထမ်းကာပစ္စည်းများကိုထိုမှဤမှတဲဆောင်နေကြလေသည်အဝေးမှခါလောင်တံများကိုကြားနေရပါတော့လဲမြည်သည့်အရက်မှလာနေသည်ကိုကြုံမပြောနိုင်အတန်ကြာလဲဆောင်အခန်းတို့မှမိများလင်းလှက်စာပြုလာပြီကာကျေသည်ပြိုတူသည်ကျတိရီလဲစည်းကိုယူလာကနောင်တော်တိသထ၏ပခုံးကိုခြုံပေးလိုက်သည်နောင်တော်တိသထကငငယ်တန်ရာပြောက်သည့်အထိထားရန်ငှက်လောင်အိမ်တစ်လုံးကိုယူခိုင်းလိုက်သည်ဓာတာမှအမှောင်ထဲတွင်ပင်ကွဲပြောက်သွားပြီကျုပ်တို့နှစ်ဦးသည်ညခင်းပြင်တွင်ထိုင်ကာရွှေငါးကလေးများကူးခတ်နေသည့်ရေကန်ကိုငေးကြည့်နေကြသည်အမှောင်ထဲတွင်ဓာတာ၏ခြေတံများတဖြည်းဖြည်းပျောက်ကွယ်သွားကြလေပြီငါလည်းငါလင်္ကာကိုဘယ်တော့မှဆက်လို့ပြီးတော့မှမဟုတ်တော့ဘူးအာနန္ဒာဒါပေမဲ့သင်ခန်းစာတစ်ခုတော့ရလိုက်တယ်ရန်တို့စွာကျွေးမွေးပြုစုဆောက်ရှောက်သူဟာပိုင်ရှင်ဖြစ်ပြီးပြစ်ခတ်ဖြက်စီးသူဟာရှုံးနေသူနဲ့ပြိုကွဲသူဖြစ်တယ်ဆိုတဲ့သင်ခန်းစာကိုရလိုက်တယ်ဘယ်လိုစားဘူးလားအာနန္ဒာပြစ်ခတ်ခြင်းဖြက်စီးခြင်းအဖြစ်ငါတို့ဟာငါတို့ကိုငါတို့ပြစ်ခတ်နေကြတယ်ဖြက်စီးနေကြတယ်ချစ်ခင်ခြင်းမျက်နှိုးခြင်းအဖြစ်ငါတို့ဟာငါတို့ရဲ့လို့ဖြစ်လာကြတယ်
လူငယ်တယောက်ကကျုပ်ထံအဖျော်ရမကားများယူလာသည်ဟင်းသာငှက်ငယ်မှလဲကိုဆန်တန်းစာပြုပြီးမိအောင်ထဲတွင်ဟင်းသာ၏တောင်ပံများသည်နေမွန်းတဲ့ချိန်တော၏အယောင်ကဲ့သို့စိမ့်ပြရောင်ကိုဆောင်လာကြသည်ဝေးတောင်များထဲ၌မယန်းရောင်နှင့်မှိုင်းပြသောအယောင်တို့သည်တလက်လက်လှုပ်ရှားနေကြကနှုတ်သီးသည်ရွှေရောင်တောက်ပါလာသည်ဒီဟင်းသာငှက်ကိုဘာလို့ရမလဲနောင်တော့ဟုကျုပ်ကမေးလိုက်သည်ဒီဘက်သာသူပြန်သွားသည့်အထိငါနဲ့အတူထားရမှာပေါ့ညီတော်သို့တော်လည်းဒီဟင်းသာငှက်ဟာသူ့ဌာနကိုပြန်တော့မယ်လို့ငါမထင်တော့ဘူးလိမ့်ဆန်တွေဟာကျေးဇူးတရားကိုတည်တတ်ကြတယ်အဲ့ဒီကျေးဇူးကိုပြန်ဆက်တတ်တယ်လို့ညီတော်သိတယ်မဟုတ်လားသူတို့ဟာပြုံးကြတယ်ပြေးကြတယ်ငါတို့လူတွေထက်တဏှာရာကကင်းစင်ကြတယ်နောင်တော်တိထသည်မောင်ထဲတွင်ခေါင်းကိုငုံနေသဖြင့်သူ့မျက်နှာကိုကျုပ်မမြင်ရကျုပ်သည်အတန်ထွက်ရီလိုက်သဖြင့်နောင်တော်တိထကကျုပ်ဘက်ကိုလှည့်ကငါလောက်တာမှန်တယ်မဟုတ်လားညီတော်လောက်တာကတော့မှန်ပါတယ်နောင်တော်ဒါပေမဲ့တိရစ္ဆာန်တွေမှာညီတော်တို့တွေလိုတဏှာရာကကင်းစင်တယ်ဆိုတာဟာမဟုတ်ဘူးထင်တာပဲမေးလိုက်ချိန်ရောက်ရင်ငှက်တွေဟာလည်းမြူးထုပျော်ပါကြတာပဲမဟုတ်လားညီတော်တို့ကမှသူတို့ထက်တဏှာရာကကင်းစင်လေအောင်မယ်ဒီတာကိုနားထောင်လိုက်ရရင်ညီတော်တို့ရဲ့စိတ်ဟာတည်ငြိမ်သွားတယ်မဟုတ်လားဒီငြိမ်တဲ့စိတ်ထားကိုထားနိုင်တာဟာမကောင်းဘူးလားဒါတွေကိုနောင်တော်စီကတင်ယူခဲ့တာပါနောင်တော်ဟင်းသားကိုနောင်တော်မွေးထားခြင်းနဲ့ဆိုရင်လည်းမွေးထားပါအန်ရမဖြစ်နိုင်ပါဘူးဒါပေမဲ့ဒီဝက်ကတော့ကျင့်တတ်မှာမဟုတ်ဘူးနောင်တော်တိတရကပြုံးလိုက်ပြီလေဟင်းသားငှက်ဤတောင်ပံများကိုအသာရပုတ်ပေးနေသည်မြည်သည့်နေရာတွင်ဒဏ်ရာရှိမှန်းပဲမသိရတော့ဦးတနေ့မနက်၌သူထတို့ဒေဝရရောက်လာပြီးဟင်းသားကိုပြန်တောင်းချောင်းကျုပ်ကိုပြောပြသည်နောင်တော်တိတရကညင်းသည့်အခါ၌ဒေဝရကတို့နှစ်ယောက်ဟာဟင်းသားတစ်ကောင်အတွက်မိတ်ပြက်ရတော့မှလားညီတော်ခုပြဿနာကညီတော်တို့နှစ်ယောက်ရဲ့မိတ်ဖြစ်မိတ်ပြက်ပြဿနာမဟုတ်ဘူးနောင်တော်ငှက်တစ်ကောင်ရဲ့အသက်ကိစ္စပါပြီးတော့ငှက်အားလုံးရဲ့အသက်အန္တရာယ်ကိစ္စပါဒါတည်းမကဘူးညီတော်ရဲ့ဥယျာဉ်ထဲကိုကျလာတဲ့ပစ္စည်းကိုညီတော်ပိုင်ခွင့်မရှိတာဆိုတဲ့ပြဿနာပါဒါဖြင့်ညီတော်ဥယျာဉ်ထဲကိုနောင်တော်ကျလာမယ်ဆိုရင်နောင်တော်ကိုလည်းပိုင်တာပေါ့ခုဒေဝရကမေးလိုက်သည်ဒီလိုဆိုလည်းမဟုတ်ပါဘူးလေနောင်တော်ကြရင်တော့ခွန်အားနဲ့အနိုင်ယူပြီးမှနိုင်တော့မှာပေါ့နောက်တွင်သူတို့နှစ်ဦးသည်ဂျာနက်တွေဖူးလျက်ရှိသည့်ကန်စီသို့သွားကြပြီးတမောင်းကြာမှနပိုင်းတက်ကြသည်ရေထဲသို့ပြစ်ချနိုင်သူကအနိုင်ရကငှက်ကိုယူကြစရန်လောင်းကြီးထကြသည်သူတို့နေ့တွင်ကျွန်တချို့သာရှိကြသည်သူတို့နှစ်ယောက်နဗန်းတက်နေကြတဲ့ကိုကြားသည့်အခါတွင်ကားခြေသည်များမှကြောက်လန့်သည့်အတွက်ပုံနေကြသည်တယောက်ကသူတို့ဆရာကိုသွားတိုင်တော်လဲမိသူများရောက်မလာပြီသူတို့နှစ်ဦးသည်နှင်းဆူရွှဲနေသဖြင့်ချောကြည့်နေသည့်မြက်ခင်းပေါ်တွင်တန်ကြားများနဗန်းတက်နေကြသည်နှစ်ဦးစလုံးမှာလက်ဝဲပေါက်ပန်းအတက်တွင်ကျွမ်းကျင်ကြသူများဖြစ်သည်ဒီဝရမှာခြေတံအနှဲငယ်တိုးသည့်တိုင်သူ၏ညိုမောင်းသောကိုခန္ဓာမှာတောင်တင်းကြန့်ခိုင်လျက်ရှိသည်အခုံးများမှာတန်မာပြီးကျွဲပေါက်တစ်ကောင်ကဲ့သို့ခွန်အားကောင်းသည်အင်းပွင့်သည်နေရောင်တဲသို့ထိုးထွက်သည့်နှင့်တပင်တပင်ကိုတွေ့တက်နေသည့်နှင့်ဒီဝရသည်မြေကြီးကဲ့သို့ခြေဖျားများကိုမြင့်ဝင်အောင်ရက်လျက်ရှိသည်ဒီဝရကိုမြင်လင်ကျုပ်သည်ရိတ်တူဝေစာကမြေပြင်းသို့ရှုပ်လိမ့်နေသည့်နောင်မင်းကြီးတပင်ကိုအမှတ်ရလိုက်သည်ဒီဝရသည်ကြား၏အသေးနှလုံးမျိုးရှိပြီးကြက်သိကောက်ကျစ်ပါနှံ့မှုမျိုးရှိသူဖြစ်သည်ဝေရတဲ့နောင်တော်တိတရသည်ဒုက္ခရက်ပုံမြင့်ပြီးခြေတံလက်တံလည်းရှိသည်ခြေတော်များသည်ခိုင်မာတောင့်တင်း၍တွယ်ဖြောင့်ကျစ်လေသည်သူတို့နှစ်ယောက်သည်နာယီတမောင်းမြနဗန်းတက်ကြသည်ဝေရတဲ့မြည်သူများရေကန်တဲ့ကြလာခြင်းမရှိကြနောင်တော်တိတရသည်နဗန်းတက်ပြီးတကားအနည်းရှိတဲနန်းဆောင်ကလေးသို့ရောက်လာပြီးထိုဖြစ်ပျက်ကိုကျုပ်အားပြောပြသည်သူပခုံးပေါ်တွင်တွားရပြီးထင်လျက်ရှိသည်သားရည်ပေါ်တွင်လည်းတန်ရာတို့ဖြင့်ညှိုမဲလျက်ရှိသည်ကျွေးတို့ခန်းချောက်သွားသည်နှင့်သူ၏သားသည်၆တွေ့လျက်ရှိသည်နောင်တော်တိတရမောပန်းနွမ်းနေခြင်းမရှိလေဟန်ဆောင်နေသည်တို့ဆောင်ရင်းဖြင့်နောက်ဆုံးတွင်သူ့ကိုယ်သူမောပန်းနေခြင်းမရှိဟုတကယ်ပင်ယုံကြည်သွားဟန်တူသည်နောင်တော်သူ့ကိုရေကန်နဲ့ပြစ်ချတော့မလို့လုံနေတော့သူကနောင်တော်ပခုံးနဲ့ဝမ်းပိုက်ကိုကိုက်လိုက်တယ်လေဒိုနီယာစလုံးနဗန်းတက်နေလိုက်ကြတာညီတော်ရနှစ်ယောက်စလုံးကိုမောနေတာပဲနောင်တော်တို့နဗန်းတက်နေကြတဲ့ကိုညီတော်မကြားဘူးလားညီတော်အိပ်ပျော်သွားတယ်နောင်တော်ညီတော်အာနန္ဒာဟာချိန်ခါမဟုတ်အိတ်တက်တဲ့အကျင့်ကိုတိတ်ခုံမင်တာကိုနောင်တော်အတွက်စိုးရိမ်နေတယ်နောင်တော်ပြီးတော့ကျွငယ်ဓာတ်တာအတွက်လည်းစိုးရိမ်နေဓာတ်တာတယောက်နောက်ထပ်မြကျိန်ရိုက်ခံရသေးသလားမဆိုနိုင်ဘူးနောက်ထပ်ရိုက်ခံရတော့မှမဟုတ်ဘူးညီတော်နောင်တော်တိတရသည်သူ့ထိုင်နေကြပုံစံအတိုင်းဒုတစ်ဖက်ကိုထောက်၍တစ်ဖက်ကိုလှဲရင်းကျုပ်အိယာပေါ်အစွန်းတွင်ဝင်ထိုင်လိုက်သည်တကယ်လားနောင်တော်တကယ်ပါဓာတ်တာငယ်ကိုနောင်တော်အုပ်ထိပ်မှုအောက်မှာခေါ်ထားလိုက်ပြီလေနောင်တော်မြင်းဆောင်တွေမှာမြင်းထိန်အဖြစ်ခေါ်ထားလိုက်တယ်ထိုကိစ္စသည်ပေါ့တန်သောကိစ္စမဟုတ်ကြောင်းကျုပ်သဘောပေါက်လိုက်လေသည်ယမနောတိတရနှင့်ဒေဝရတို့သည်နဗန်းတက်ကောင်းတက်ကြမည်ခါရန်ဖြစ်ပွားကောင်းဖြစ်ပွားကြမည်ဒီကိုစိုးရင်ခြင်းမရှိတို့ရရင်တယောက်ဤကျွန်းကိုတယောက်သိငင်ယူနေခြင်းမှာပေါ့တန်သည့်ကိစ္စမဟုတ်နောက်တွင်အကျဲအကျဲမငြိမ့်ပွေဖြစ်လာနိုင်သည့်ကိစ္စဖြစ်သည်သူတို့နှစ်ဦးသည်တဦးကိုတဦးယဉ်ကျေးစွာနှုတ်ဆက်ကောင်းနှုတ်ဆက်ကြမည်နဗန်းတက်ခဲ့ကြသည်ကိုမေ့ပြောက်ကောင်းမေ့ပြောက်ကြပေလိမ့်မည်နှစ်ဦးအတူစေရထားပြိုင်မောင်းကောင်းမောင်းကြပေလိမ့်မည်
ဆွလှတန်းကစားကောင်းကစားကြပေလိမ့်မည်။ဒါရင်သူတို့နှစ်ဦးဆက်ဆံရေးသည်တာမန်မဟုတ်တော့တင်းမာသွားကြပြီ။ဒီနေ့တွင်မီလီယံတစ်ခုဖြစ်ပောက်ကွဲလာနိုင်သည့်အခြေအနေတွင်ရှိနေသည်။နောင်တော်တိဒရသည်ခေါင်းတွင်ဆောင်းလာသည့်ပန်းတရဖူကိုမျက်နှာချက်ပေါ်သို့မြှောက်ပြင်းပန်းပွင့်လေးများကြွေကြလာသည်ကိုကြည့်နေသည်။နောက်တစ်နေ့တွင်ဒီဝရက်သည်ဘာယာနတီမှရောက်လာသည့်တတိများကိုလက်ဆောင်လာပေသည်။တတိဟုဆိုရသည့်တိုင်လက်ဆက်သောတတိများမဟုတ်တော့ပြားဖြောင်းတို့လိန်ကြံကပြားရည်တို့စိန်ထားသည့်တတိများသာဖြစ်သည်။ဟင်းသာကိုပြစ်ချလိုက်သောနေ့ကဘာယာနတီမှရောက်လာသည့်တတိများဖြစ်ဟန်တူသည်။နောင်တော်တိဒရကကျုပ်ကိုတတိချိုလှမ်းပေးရင်တရေတွေဘာတွေများကြားပြီးပလဲညီတော်နောင်တော်ကိုလက်ထပ်ပေးမယ်တဲ့တို့ဆရာကတော့ပြောတာပဲနောင်တော်ကရလက်ထပ်ထိမ်းများခြင်းပြီလားနောင်တော်တဘောကတော့လက်မထပ်ခြင်းသေးဘူးလေအခုတော့လက်ထပ်ရတော့မယ်အကယ်၍ဆရာကိုတိုက်တွန်းခြင်းမပြုသေးဘူးဆိုရင်နောင်တော်လက်ထပ်ခြင်းမှလက်ထပ်ရအောင်မှာပေါ့အခုတော့စကားကမ်းလှမ်းဖို့စေတမန်တွေလွှတ်လိုက်ပြီတဲ့အေးကြောက်ဆရာကောင်းလာတယ်ညီတော်ရဲ့နောင်တော်ဖို့လက်ထပ်ထိမ်းများခြင်းကိစ္စသည်ဘဲကြောင့်ကြောက်ဆရာကောင်းနေကြောင်းကြုံမသည်ကြုံနားမလဲယခုဆိုရင်နောင်တော်သည်အရွယ်အချိန်ခါတို့ပင်ရောက်နေပြီတို့နိုင်ငံသည်တာယာစီပင်လျက်ရှိသည်ထိုနိုင်ငံကိုအုပ်ချုပ်ဖို့အတွက်ဒီမွေနှမ်းမွေကိုဆက်ခံဖို့အတွက်ဒါစင်မြေဆက်တို့ကိုထားခဲ့ရပေလိမ့်မည်နောင်တော်သည်ကိုဟန်တင့်တယ်လှပသည်ဟုလည်းကြော်စောသည်လွန်ခဲ့သည့်လအနှဲငယ်ကကောလီယာမင်းမျိုးတို့အနွယ်မင်းသမီးတို့ကျုပ်တို့တိုင်းပြည်သို့လာရောက်လဲပတ်ခဲ့ရာနောင်တော်သည်ထိုရာဇကုမ္ပဏီအကြောင်းကိုပြောခဲ့ဘူးသည်ဒါကြောင့်ရေချိုးနေသည့်မင်းသမီးငယ်ကိုမြင်ခဲ့ကြောင်းထိုမင်းသမီးငယ်၏ဖြူဝင်းနေသောအသားရည်နှင့်နှိုင်းစာလေကောင်းကင်တွင်ရွှန်းလက်နေသည့်လာဝင်းကြီးသည်ကွဲအပ်နေသောကြောက်ဆောင်ကြီးတစ်ဆောင်နှင့်သာတူသောကြောင့်ကျုပ်ကိုပြောခဲ့သေးသည်မဟုတ်လောဘာဖြစ်လို့ကြောက်เสียကောင်းတာလဲနောင်တော့ဘုံတော်တိသရကမျက်မှောင်ကုန်သည်ညီတော်ကငယ်သေးတယ်အာနန္ဒာဒါတွေကိုနားလည်အောင်မဟုတ်သေးဘူးဘယ်စင်တောင်ကြီးအရွယ်ကလေးကငါဟာဘာလဲဘသူလဲဆိုတာနဲ့ငါရဲ့အတ္တကိုငါပြန်ကြည့်ဖို့ကြိုးစားခဲ့တယ်ခုတော့ငါကိုပြန်ပြီးမြင်ရတဲ့အရွယ်ရောက်နေပြီငါကငါကြေးမုံထဲမှာကြည့်ရင်ခတ္တရနွယ်ဘွားဖြစ်တဲ့ရာဇကုံမာရတူဖြစ်တဲ့ငါသိတ္တထမင်းသားဟာဒီနေ့မှဒီတိုင်းနိုင်ငံကိုအုပ်ချုပ်မင်းလုပ်ရတော့မယ်ဒါပေမဲ့ငါဟာဒီလောက်နဲ့တည်းမကျင်တတ်သေးဘူးညီတော့နောင်ကောင်းပေါ်မှာထိုင်နေတဲ့ငါဟာဘာလဲဘသူလဲဆိုတာပြည့်ပြည့်စုံစုံသိကျင်တယ်ခုဆိုရင်ငါဟာလက်ထပ်ထိမ်းများရတော့မယ်ဒါငယ်သမီးငယ်တွေရတော့မယ်ဒီလိုဆိုရင်ငါဟာငါအတ္တကိုငါဘယ်မှာထိမ့်သိမ့်နိုင်တော့ပါမလဲငါကလေးတွေဟာငါအတ္တလားငါကျင်ရတော့ရဲ့အပွေ့အပိုက်ထဲမှာနင်မျောသွားတဲ့ငါဟာငါဘသူလဲငါအိမ်အောင်ရသားကြလာလို့ရှိရင်ငါဟာကျင်ရတော့အတွက်သားသမီးတွေအတွက်အချိန်ပေးရတော့မယ်ဒီလိုမှအချိန်မပေးနိုင်ဘူးဆိုရင်ငါသားသမီးတွေဟာဘာကူမှစဉ်းစားတွေးခေါ်ခြင်းမပြုနိုင်တဲ့ကြောက်တုံးကြောက်ခဲတွေဖြစ်နေမှာပေါ့သူတို့အတွက်ငါဘဝကိုပုံပြီးပေးရတော့မယ်ဒါပေမဲ့ငါအတ္တကိုတော့မပေးနိုင်ဘူးညီတော်ကျုပ်ဒီထူးဆန်းသောသူ့စကားများကိုကောင်းစွာနားမလည်နိုင်ကျင်ရတော်လောင်းရွေးပြီးပြီတဲ့လားရွေးပြီးပြီညီတော်ငါဆရာကမတိကျင်အောင်ဆောင်းနေတာပါသူအုံနောက်ကိုခွဲစိတ်ကြည့်ရင်အုံနောက်ရဲ့အကန့်တွေထဲမှာသူ့အကန့်နဲ့သူတီးချနေတာကိုတွေ့ရမှာပါတကယ်မှမင်းသားငယ်တွေရဲ့ပညာသင်ကြားရေးနောက်တကယ်မှတိုင်းရေးပြည်ရေးကိစ္စစတဲ့အကြောင်းအရာတွေသူ့ကနဲ့သူရှိပြီးသားပါညီတော်ဒီနေ့ထုံထိုင်းလာကြည့်လားညီတော်သိပါတယ်နောင်တော့ဒါပေမဲ့ညီတော်သဘောပြောရရင်နောင်တော့ကိုလက်မထပ်စေခြင်းသေးဘူးရေဝဒရံပြုလေမီလို့ဆိုသည့်ကျုပ်ဤဆိုရမှုသည်အခြေအမြစ်မရှိကြောင်းကျုပ်သဘောပေါက်လိုက်သည်ယခုအဖြစ်ကမူထိုအဖြစ်ထပ်ပင်ကြောက်เสียကောင်းနေသေးသည်ဟုကျုပ်ထင်မိသည်နောင်တော်သေသရနှင့်ကျုပ်ခွဲရပေတော့မည်နောင်တော်သေသရကိုကျုပ်မပိုင်တော့ပဲသူကျင်ရတော်ကဒါပိုင်တော့မည်ကိုတွေးမိကကျုပ်စိုးရိမ်ထိတ်လန့်ခြင်းဖြစ်မိသည်ဒီတိုင်းဆိုလေညီတော်နဲ့နောင်တော်တော်တောင်တွေထဲမှာလှဲ့လေလျှောက်ကြရတော့မှာမဟုတ်ဘူးတော့နောင်တော်နဲ့လည်းစေထားပြိုင်မောင်းကြရတော့မှာမဟုတ်ဘူးမနက်လေးညီတော်အိယာဘေးမှာလာထိုင်နေတဲ့နောင်တော်ကိုလည်းမြင်ရတော့မှာမဟုတ်ဘူးနောင်တော်နဲ့အတူတူဝေချောင်းကိုလည်းတွားရတော့မှာမဟုတ်ဘူးမိရှုပူဇော်တဲ့ပွဲကိုလည်းတွားရတော့မှာမဟုတ်ဘူးအမှန်ကတော့ညီတော်စကားဟာကိုကျိုးကြည့်ရရောက်နေတဲ့နောင်တော်ဒါပေမဲ့ဖြစ်နိုင်တယ်ဆိုရင်နောင်တော်တယောက်ရုတ်တရက်ချက်ချင်းလက်မထပ်စေခြင်းသေးဘူးဖြစ်နိုင်ရင်နည်းနည်းလောက်ဆိုင်းမအောင်လားနောင်တော်အတိတ်ကပြုံးလိုက်သည်မိမိလက်ထပ်ရေးကိစ္စအတွက်စီစဉ်ပြီးသားဖြစ်သည်ဟုမင်းလူလေးများထံမှကြားသိရကြောင်းဇာတာတို့ကိုပါတိုက်ဆိုင်ညှိနှိုင်းပြီးကြောင်းမူကြီးမကြီးများလှုပ်ဝက်တိုင်ပင်ပြီးကြောင်းမူမတ်တို့တိုင်ပင်စည်းဝေးကြရာတင်ကြီးစပွဲတွင်စည်းဝေးတိုင်ပင်ကြကြောင်းဘာဒီယန်တွင်ဆရာကတဘာပတိဖြစ်ဆောင်ရွက်သည့်တိုင်များအဖြစ်ခမည်းတော်သုတ်တော်တနာမင်းကြီးကိုယ်တိုင်ကြီးမှုလေရှိကြောင်းဆောင်ရသည့်ပထမလပြည့်ကျော်2ရက်နေ့တွင်မင်္ဂလာအခမ်းအနားကိုကျင်းပရန်စီစဉ်ထားကြောင်းမိမိအားတရားဝင်ထုတ်ဖော်အသိပေးခြင်းမရှိသေးသည့်တိုင်မင်းလူလင်များထံမှကြားသိပြီးဖြစ်ကြောင်းကိုပြောပြသည်ကျင်းရတော့လောင်းကရောလူဖြစ်ရအောင်မှလည်းညီတော်ရတော်တရားပေါ့ကောလီယာနွယ်ဘွားတွေနဲ့လက်မထပ်ဘူးသေးတဲ့ကောလီယာမင်းသမီးတစ်ပါးနဲ့လက်ထပ်မှာကိုမလိကမင်းမျိုးမင်းနွယ်တွေကတဲပြီးသဘောမကျလာဘူးကောလီယာမင်းသမီးတစ်ပါးနဲ့လက်ထပ်လိုက်တာဟာတပြည့်တဟာယမိတ်အမှားဖွဲဖို့လက်ထပ်လိုက်တယ်လို့သူတို့ကယူဆကြတယ်လေ
ပြီးတော့ရတော်တရားကချောလဲချောပြီကိုညီတော်ရဲ့ရတော်တရားရဲ့လက်မောင်းတွေဟာနုမုံပွင့်တွေလိုပဲတဲပြီးနှူးညံ့တယ်လေကျုပ်ကရီမောလာရဲ့ဒါတွေကိုနောင်တော့ဘလို့သိတယ်လဲညီတော်ဟာဒီနေ့မနဲ့လွန်ထုံထိုင်းနေပါကလားနောင်တော့မှလည်းအထောက်တော်တွေရှိတာပေါ့ကာကြီးတဲ့တွေကိုမေ့ကြည့်လိုက်ရင်ဒါတွေအကုန်သိတာပေါ့ညီတော်ဟာကာကြီးတဲ့တွေနဲ့နေပေမဲ့သူတို့နဲ့လေးလေးနက်နက်စကားပြောတာကိုတစ်ခါမှမမြင်ဘူးဒီလိုကိစ္စမျိုးတွေမှာကာကြီးတဲ့တွေကငါတို့ဆရာထက်ပိုပြီးတက်ကြွတဲ့ညီတော်သူတို့ပြောတဲ့စကားတွေကိုသိပြီးထင်မသေးနဲ့ညီတော်ထို့နောက်မှစပြီးကျုပ်ဒီကာကြီးတဲ့များ၏စကားကိုအလေးနက်ပြု၍နားထောင်တော်မူဟုပိုင်းဖြတ်လိုက်သည်တို့တိုင်အောင်နောင်တော်တိတ္တရနှင့်ခွဲခွာရတော်မူဟုတွေးမိလိုက်တိုင်းကျုပ်ရင်ထဲတွင်နစ်ခနဲဖြစ်သွားတတ်သည်လက်ထပ်သည့်ချိန်ထိသူနှင့်ပျော်ပျော်ပါးပါးနေမည်ဟုကျုပ်တွေးပေါက်လိုက်သည်ထို့ကြောင့်ကျုပ်တို့နှစ်ယောက်မြို့ပြင်ဘက်တောင်ကြီးသို့သွားရန်ပြောသည်ဒီလိုဆိုရင်ဒေဝဒတ်ကိုလည်းခေါ်မှဖြစ်မယ်ဘာဖြစ်လို့လဲညောင်းတော့သူ့ကိုမှမခေါ်ရင်နောင်တော်ကသူ့ကိုစစ်ကြင်ရတယ်လို့သူထင်သွားလိမ့်မယ်နိုင်ငံတော်တိတ္တရသည်အတန်ကြာစဉ်းစားလျက်ရှိသည်ဒီလိုလုပ်မယ်လေသူနဲ့အတူတူတနေရာကိုသွားပြီးပြန်လာကြတာပေါ့ပြီးတော့မှညီတော်နဲ့နောင်တော်နှစ်ယောက်တည်းလက်သမားရောင်ဆောင်ပြီးသွားကြတာပေါ့ကျုပ်သည်အိယာဘော်တွင်လဲရောင်းလင်းဒေဝဒတ်မပါဘဲသွားနိုင်သည့်နီလန်းများကိုစဉ်းစားကြည့်သည်နောက်ဆုံးတွင်အခြားနည်းမရှိသည့်အတွက်ထိုအတိုင်းပင်သဘောတူလိုက်ရသည်ကျုပ်သည်နောင်တော်ကိုရတော်တရားနှင့်တော်၎င်းဒေဝဒတ်နှင့်တော်၎င်းပွဲအောင်မလုပ်နိုင်ပါဒီနေ့တွင်နောင်တော်သည်ကျုပ်အားမူကြီးမတ်ရာတနေရာကိုပေးကောင်းပေးမည်တဝိဥယျင်တို့တဝုအပြန်အလှန်လဲပတ်ခွင့်ရကောင်းကြမည်ဒေရတွင်ငယ်စဉ်ကကဲ့သို့ပူပင်ကင်းသောပျော်ရွှင်မှုမျိုးကိုမူရနိုင်တော့မည်မထင်ကျုပ်ကမျက်လုံးကိုဖွင့်ကြည့်လိုက်တော့အခါ၌နောင်တော်တိတ္တရသည်ကျုပ်နားမှတိတ်ဆိတ်စွာပင်ပျောက်ကွယ်သွားခဲ့လေပြီ